ပြည်သူအခြေပြုကွန်မြူနတီဘေးစ်ပိုလစ်စင်စီမံချက်စတင်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။ရဲလုံငန်းစင်မှာပြည်သူလူထုပူးပေါင်းပါဝင်လာပြီးရဲခွဲကြေးရွာလိုက်တည်ငြိမ်မှုရှိအောင်ဆောင်ရွက်ပေးတာဖြစ်ပြီးစတင်ဆောင်ရွက်တဲ့ရပ်ပိုင်းအတွင်းမှာပဲမှုကင်းတွေတည်တည်တတ်တတ်ရောကြသွားခဲ့တယ်လို့ဒေတာကံတွေကပြောပါတယ်။ဆောင်ရွက်မှုတွေကိုဘေးမြူနယ်အတွင်းမှာရှိတဲ့မှုကင်းဖြစ်ပွ
အဲ့တော့ကျွန်တော်တို့ဗိဓံကျွေးရအောင်စုမှာဆိုရင်ကျွန်တော်တို့ဒီကျွန်တော်ရက်တက်ဖွင့်နေနေနဲ့နေပေါင်းဆက်တက်ပေါင်းဆက်နေပေါ့နော်အဲ့ကျွန်တော်တို့တာဝန်ချတာပါအဲ့မှာကျွန်တော်တို့ဗိဓံကျွေးရအောင်စုမှာကျွန်တော်6နေရာ6နေရာကျွန်တော်တို့6နေရာခွဲပြီးတော့ကျွန်တော်ရက်တက်ဖွင့်ဝင်နေအဲ့မှာရက်ရနေဗီဒီယိုအခြေပြုပေါ့အဲ့6နေရာမှာဖွင့်စည်းထားတဲ့ရက်နေဗီဒီယိုအခြေပြုဖွင့်စည်းခြင်းပေါ့အဲ့6ခွဲအဲ့မှာရှိတဲ့6ခွဲနေကျွန်တော်ကပူပေါင်းပြီးတော့ရက်ရည်ရနိုင်တဲ့တရားဥပဒေစုံမိုးပြီးပေါ့အဲ့မှာရှိတဲ့အဲ့ဒီပိုင်းရမှာရှိတဲ့ဒီဇိုင်းမှုလုပ်ငန်းလေးပြုလို့ဒါပူပေါင်းမှုစာရက်တော်ပါရဲရွာနေပြည်သူအခြေပြုစီမံချက်မှာရဲတပ်ဖွဲ့ဝင်တွေအရန်မီးသက်တပ်ဖွဲ့ဝင်တွေရဲရွာနေပြည်သူတွေပူးပေါင်းပါဝင်ပြီးတည်ငြိမ်အေးချမ်းမှုအတွက်ဆောင်ရွက်လျက်ရှိရလို့သိရပါဗျ။အခုလိုဆောင်ရွက်မှုတွေမှာပြည်သူတို့အနေနဲ့ပူးပေါင်းဆောင်ရွက်ဖြစ်ပုံကိုလည်းဗိတ်တောင်ကျေးရွာအုပ်စုကုန်းဖောက်နှစ်ရက်ကွက်မှာနေထိုင်တဲ့ကိုရဲဝင်းလှိုင်ကအခုလိုပြောပါဗျ။ဒီပါမော့မူခဲမူရလေကနာခနာဖြစ်ပေါ်နေရဖြစ်ပေါ်နေရကျွန်တော်တို့ကဒီမူခဲရောကြီးရည်တွေကိုကျွန်တော်တို့ကပူးပေါင်းရေးဆိုတော့ဟုတ်ပါလို့ဆက်ပြီးပြောဒီပြောင်းနေနေရကုလေးစီတော့ကျွန်တော်ရက်ပြထမဆိုရင်ညတိုင်းဆိုရင်ကဲလေးလဲပြီးတော့ရက်ကဲလေးပူပေါင်းဆိုကျွန်တော်လဲအောင်လဲဆိုတော့ကျွန်တော်တို့စီတဲ့တတိယလေးကိုခင်းမပြတ်တော့ကြီးကြီးမောမောလေးမဖျားအောင်ကျွန်တော်တို့တက်ကောက်ကဆော်ဆော်ကရက်ပဲအချပါလေးတွေကိုဒီကောက်ဥစားပေးစင်နေကျွန်တော်ဆောင်းနေပါတယ်လက်ရှိအခြေအနေမှာတော့အခုလိုရဲရွာအခြေပြုစီမံချက်မှာပူးပေါင်းဆောင်ရွက်နေသူတွေကိုရဲတရင်ပေးတွေအဖြစ်အထင်မြင်လွဲမှားမှုတွေမရှိရအောင်လုပ်ဆောင်ရမှာဖြစ်တယ်လို့လည်းရဲရွာရှိတွေကအမှတ်ချက်ပြုပြောပါရယ်အဖွဲ့အစည်းထဲမှာတက်ကြွတဲ့လူငယ်တွေလည်းပါဝင်လာအောင်စည်းရုံးဆောင်ရွက်ပေးလျက်ရှိရာအားနည်းချက်အားသာချက်တွေလည်းရှိနေတာကြောင့်အားနည်းချက်တွေကိုအားသာချက်တွေဖြစ်အောင်ဆောင်ရွက်သွားမယ်လို့ဒူရဲမှုမြင့်လင်ကပြောပါရယ်လက်ရှိမှာတော့မှုကင်းဖြစ်ပွားမှုတွေရှိနိုင်တဲ့နေရာတွေမှာအချိန်ပြည့်လေကင်းတွေဆောင်ရွက်နေပြီးတိုတင်ကာကွယ်မှုတွေပညာပေးလုပ်ငန်းတွေကိုလည်းဆောင်ရွက်နေရလို့သိရပါဗျ။